တရုတ်အစိုးရအရာရှိတွေ iPhone 3ခွင့်တားမြစ်ခံထားရတယ်လို့ Wall Street Channel ကဖော်ပြပါတယ်။တရုတ်နိုင်ငံရှိအစိုးရယုံထားနာနေမှာလုံလုံနေတဲ့အရာရှိတွေကို iPhone နဲ့နိုင်ငံခြားဖြစ်ဖုန်းတွေကိုအလုတ်အတွက်အသုံးမပြုဖို့နဲ့ယုံကိုယူဆောင်လာခြင်းမလုပ်ဘူးအစိုးရကညွှန်ကြားထားတယ်လို့ Wall Street Channel ကစက်တင်ဘာ6ရက်နေ့မှာဖော်ပြပါတယ်။တရုတ်အစိုးရဝန်ထမ်းချုပ်ကပြီးခဲ့တဲ့သတင်းပတ်တွေမှာလုပ်ငန်းပိုင်းဆိုင်ရာ check group တွေလူတွေ့အစည်းအဝေးများတစ်ဆင့်အထက်လူကြီးတွေကညွှန်ကြားချက်များပေးခဲ့တယ်လို့ Wall Street Channel ကပြောပါတယ်။နိုင်ငံရဲ့ cyber လုံခြုံရေးစနစ်အကောင်းလောင်စေဖို့နဲ့အရေးကြီးသတင်းချက်လက်တွေနိုင်ငံပြင်ပမပေါက်ကြားစေဖို့တရုတ်စိုးရကနိုင်ငံခြားနည်းပညာပေါ်မှီခိုမှုတက်နိုင်ဆုံးနည်းအောင်ကြိုးပမ်းလျက်ရှိပြီး February မှာလည်း Apple, Amazon နဲ့ JP Morgan Chase တို့ကဲ့သို့ကုမ္ပဏီများပါဝင်တရုတ်နိုင်ငံမှာလာရောက်လည်ပတ်နေတဲ့နိုင်ငံတကာကုမ္ပဏီများအားdata ချက်လက်ဆိုင်ရာဆောင်ရွက်နေမှုကိုစစ်ဆေးဖို့တင်ပြခိုင်ပါတယ်ရုရှားမှာလည်းအလားတူညွှန်ကြားချက်တွေချမှတ်ထားပြီးသမ္မတအုပ်ချုပ်ရေးဖွဲ့မှအဖွဲ့ဝင်များအားလုံး iPhone မသုံးဖို့တောင်းမြစ်ခံထားရပါတယ်တခြားအစိုးရရရှိနေတဲ့နိုင်ငံခြားထောက်လှမ်းရေးဖွဲ့တွေရဲ့စောင့်ကြည့်ခံရနိုင်တဲ့အနေအထားကိုအလုံးမှာ Apple ထောက်ကုံတွေအသုံးမပြုဖို့တတိပေးခံရပါတယ်တစ်ဖက်မှာလည်း American က Huawei ကဲ့သို့တရုတ်ဖုန်းတွေကိုမသုံးဖို့ရေးပန်းစားလာတဲ့တရုတ်ပိုင်းTikTok social media application ကို download ဆွဲအသုံးပြုခြင်းမလုပ်ဖို့အစိုးရဝန်ထမ်းများအားတားမြစ်ညွှန်ကြားထားတယ်လို့သိရပါတယ်။ iPhone ရဲ့အစိတ်အပိုင်းတွေကိုအဓိကထုတ်လုပ်တဲ့နိုင်ငံဟာတရုတ်နိုင်ငံဖြစ်တယ်လို့ဆိုပါတယ်။ဒါပေမဲ့နောက်ပိုင်းမှာတော့ American နဲ့တရုတ်တို့ကြောင့်ကုန်သွယ်ရေးစစ်ပွဲဖြစ်ပြီးကြတဲ့က iPhone ထုတ်လုပ်ခြင်းတွေကိုတရုတ်နိုင်ငံကလည်းပြောင်းရွှေ့ဖို့ရှိနေတယ်လို့သိရပါတယ်။